ပြောပြမယ်ကျွန်တော်ကလေးမောင်မဲအလုပ်ကိုဝါသနာပါလို့လုပ်ခဲ့တာမဟုတ်ဘူး အားလုံးမင်္ဂလာပါစိုင်းမောင်မောင် ခါတလီမှာရှိရဲကျွန်တော်ဝါသနာပါတယ်ထင်ပြီးကျွန်တော်လုတ်လိုက်တယ်ပြီးကြမှာဝါသနာမပါဘူးပေါ့နော်ဒါကြောင့်ဝါသနာမပါဘူးလို့ထင်ပြီးလုတ်လိုက်တယ်ဒါပေမဲ့ဝါသနာပါနေရဲ့အလုပ်ဖြစ်နေရမျိုးပေါ့နော်အဲ့လိုပဲကျွန်တော်လေးမောင်မဲအလုပ်ကကျွန်တော်တို့ရဲ့ဝါသနာပါလို့လုတ်ခဲ့တဲ့အလုပ်တစ်ခုမဟုတ်ဘူးဒါပေမဲ့လုတ်နေမှာကျွန်တော်ဒါကျွန်တော်ရဲ့ဝါသနာဆိုတာသိလာပါပေါ့နော် ဟုတ်ဘူးဒါပေမဲ့လုတ်ရင်းထဲမှာကျွန်တော်ဝါသနာပါတော့ပါတော့အဲ့တော့ကျွန်တော်တို့ကအလုပ်တစ်ခုကိုပထမတစ်ချက်အနေနဲ့အများလုပ်ချင်လို့လုတ်ချင်တာလားဥပမာဆိုရင်လေးမောင်မယ်တခြားသူတွေလုတ်ကြတယ်အာသူတို့လုတ်လို့ငါတကယ်ချင်လို့လုတ်ငါလည်းလိုက်လို့အဲ့ဒါကြောင့်လုတ်ချင်တာလားအဲ့ဒါဆိုရင်ကျွန်တော်ဝါသနာပါလို့လုတ်ချင်တာတော့မဟုတ်ဘူးဒုတိယတစ်ခုက ပေါ်ပူလာဖြစ်လို့လုတ်ချင်တာလားဒါလေးမောင်မေမမဟုတ်ဘူးเนาะတခြားလုပ်ငန်းတွေလည်းရှိရဲ့အဲ့တော့ပေါ်ပူလာဖြစ်လို့လုတ်ချင်တာလားဟိုဆိုမော်ဒယ်တွေပေါ့နော်မော်ဒယ်ဆိုလဲအာပေါ်ပူလာဖြစ်တယ်သူတို့မိုက်တယ်เนาะအဲ့ဒါကြောင့်မလုတ်ချင်တာလားအဲ့ဆိုရင်တော့ကိုဝါသနာပါလို့လုတ်ချင်တာတော့မဟုတ်ဘူးနောက်တစ်ခုကလာစာကြောင်းလားခါကျကျွန်တော်တို့ကလောကမှာငွေရလဲအရေးမကြီးဆိုပေမဲ့လည်းအရေ
ကျွန်တော်ဝါသနာလေးမပါဘူးဒါပေမဲ့လစာတစ်ခုကြောင့်လစာကောင်းလို့ကျွန်တော်ကစက်တီးခံပြီးလုပ်နေရတဲ့အပိုင်းနေအများကြီးပဲရှိတယ်အဲ့တော့ကျွန်တော်ကဒါလေးဝါသနာပါလို့လို့ရတာတော့မဟုတ်ဘူးဒီချက်မြောက်အနေနဲ့ခုံကြောင်လားဆရာဝန်ကြီးဖြစ်တော့လူတိုင်းရဲ့ချစ်ကြွရခံရမယ်လူတိုင်းလေးစားရခံရမယ်လေးမောင်မေးဖြစ်တော့လူတိုင်းရဲ့ impress ပြတာအထင်ကြီးရခံရမယ်ခုံကြောင်လားခုံကြောင်ဆိုရင်တော့ကျွန်တော်ဝါသနာပါလို့လို့တာမဟုတ်ပါဘူးခုံကြောင်လုပ်နေရပါအားချက်မြောက်အနေနဲ့ကျွန်တော်က push တစ်ခုခုကြောင်လုတ်ချင်တာလားအဲ့လေဝါသနာပါလို့လုတ်တာတော့မဟုတ်ဘူးအဒီ၅ချက်ကြောင်လုတ်နေရဆိုရင်တော့ကျွန်တော်ကဝါသနာပါလို့လုတ်တာတော့မဟုတ်ဘူးပေါ့နော်၅ချက်ကြောင်ကိုလုတ်ခဲ့ရတယ်ဆိုရင်တော့ဝါသနာပါတာမဟုတ်ဘူးအဲ့တော့ကိုယ့်ကိုယ်ဒီချာလေးပြန်စဉ်းစားကြည့်အဲ့တော့အလုပ်တစ်ခုအရွေးချယ်တော့မယ်ဆိုရင်၅ဒီ၅ချက်ကြောင်လုတ်ချင်တာလားအဲ့ဒါဆိုရင်တော့ကျွန်တော်ကဝါသနာပ
ဒီမမေလုတ်ကိုရှောက်ခဲ့တာလုတ်ခဲ့ရဆိုတော့ရှောက်ခဲ့တာပေါ့နော်ဒါပေမဲ့လုတ်ရင်းထဲမှာကျွန်တော်လာပိုင်းပဲခြားလိုက်တယ်ကျွန်တော်ထင်တာလေးလားလောက်ပဲရှိရတယ်ထင်တယ်လေးလားလောက်လည်းပြီးရောလေးမမေလုတ်ကငါတကယ်ဝါသနာပါတယ်အလုတ်ဆိုတာကျွန်တော်သိလာတာပေါ့နော်အဲ့တော့အဲ့ဒါဆိုရင်ရောကျွန်တော်ကဒီအလုတ်ကိုဝါသနာပါလားမပါလားဆိုတာကျွန်တော်ဘယ်လိုသိလို့ရမလဲဘာတကူကစိတ်ပျော်တာပ
ဒီကပျော်နေရယ်ဆိုရင်ဒါဝဒနာပါလို့ပေါ့နော်ဒုတိယတစ်ခုကအလုပ်ငန်းခွင့်ပဲအမြဲသွားခြင်းနေရကျွန်တော်ဆိုရင် ဖလိုက်ဆိုရင်ကျွန်တော်လိုက်ချင်နေရအမြင်လိုက်ချင်နေရပင်ပန်းတယ်ကျွန်တော်ဖလိုက်လိုက်ချင်နေရပြောပြချင်တာကဖလိုက်ဆိုရင်ကျွန်တော်လိုက်ချင်နေရအမြင်လိုက်ချင်နေရပင်ပန်းတယ်ကျွန်တော်ဖလိုက်လိုက်ချင်နေရပြောပြချင်တာအလုပ်ကိုပဲအမြင်နဲ့သွားချင်နေရတတိယတစ်ခုကကျွန်တော်လှုပ်ရှားမှုတိုင်းကိုကြိုက်တာခုံယူတာကျွန်တော်လေးမောင်မေးဖြစ်ရတဲ့လှုပ်ရှားမှုတိုင်းကိုကျွန်တော်ကြိုက်တယ်မဟုတ်
ไอ้ด้วยจนเราเช้าวันนั้นใจด่ากงยูเรนสิงห์เราจนเราวาดนาปาลูอ่ะลีกุมยาวกะยันติดได้งาดีแล้วก็วาดนาปาบาลาสุเรด้วยอ่ะตัวตัวลุลุยาวล่ะแม่แม่ใหญ่จนเรางาดีแล้วก็วาดนาปาบาลาลุปะจักกะตัวตัวทั่วลายาเราเตะที่ชีนี่พิดากะแล้วเราไปลีลาจ้ามันเลยไนส์จ็อบฟลายไล่ยินเนี่ยมันเลยลีซี่มาขนาดนานี่รู้ขนาดนานี่สักลีมมาหน้าหมดยังไงนี่มาเว้นหน้าวะเนาะนานี่เฉยมาอ่ะดีแล้วกูที่เกี่ยววันน่ะปาราบาลาลูกภาษาเก่ากว่ากูยอมมีเราเด็กที่กูที่แล้วกูวันน่ะปาราบาเนาะแต่ว่างาฮะเป็นแม่ไม่เหมือนลูกฉันนะแต่ซาวาจันโอเปียวตัวเบจันโออาฟลายไล่ยาละยังเป็นแม่เนี่ยยังเป็นแม่ไม่เหมือนลูกฉันโอฟลายไปไล่ฉันเนี่ยวะเนาะดีเช่นดีจันโอแคนซานี่ไอ้สิ่งเนาะดีแล้วกูกูวันน่ะปาราบาแล้วลูกทุกคนว่าวันน่ะปาเร่มาปาอู้สุราการอ๋อแล้วมันลูกเข็มอ่ะ 100% มาตีนะไอ้รอแล้วทุกคนเลิกไปแล้วมาดีแล้วก็วันน่ะปาลามาปาลาลาสว่าคุกเว็บพี่พี่ตีลาบาลีไหมแล้วก็วันน่ะปาเรทเนี่ยเลิกเดียวได้เลิกจีบ้าอุมาสิจันโอคัมเบดานี่เป็นตัวเดียร์อะไรบ้างเนาะจันโอส่วนฟูดช็อปที่บ้านได้เด็ดเช่นเนี่ยวันน่ะปาเลิกก็กูทีเนี่ยบ้างเนาะแต่เมื่อกี้เลิกจีเข้ามาคัมเบดาชิมาอะไรไม่รู้จ้าอีเวไอเดียเรื่องทายส่วนใหญ่เลิกจันโอติดวิวทุกคนไม่จ้าแล้ววันน่ะปาเลิกจะทีเนี่ยได้ไหมเมื่อกี้เลิกจีเลยวันน่ะปาเอาบ้างเซลล์จีบ้าวันนั้นไปเซลล์ไหมวันนั้นไปเนาะฉันรู้ว่ามันเลวตัวอุปนะเราพูดอะไรทุกทุลีบ้าเราวันนั้นไปเรื่องนี้เนี่ยเซสชันเดิมกูวันนั้นไปเรื่องเด็กเนี่ยมาตุ้มยาวมาที่กายพูดอะไรเลยกูพูดอะไรสักอะไรกูรู้เด็กมุยอะไรจะลืมมาที่กายบุษย์ว่ามากูเสียใจกูใจด่าอีเว่ยเลวปากเนี่ยเราหน้าวิวมาเสียบอยู่ที่ว่าไหมเนี่ยบ๊ายบาย